မင်းလဲကြော်ရအောင်ငါလဲကြော်ထူဝါဆိုအုံနီကဲကိုက်ပြီးတော့လိုက်ထူလာသူကလည်းပစိုးကြီးချုပ်ပြီးတော့ရွှေလပန်ဖျားတယ်မရှိရနဲ့ပြေးတာ၃ရက်လောက်ကရှူတင်ကိုမလာတော့ဒါလေသူကကြော်ထူကြောက်လို့ဆိုပြီးတော့သူကအကြောင်းပြတဲ့ကောင်းရတာလေကြော်ထူကြောက်လို့ဆိုမလားဒီမကိုရှူတင်ညာတဲပြီးတော့ငုတ်တော့မေ့နေတာခေါင်းလုံးထိုက်ဆောက်ပါမလိုက်နဲ့အလုံးကရှင်းမလာနဲ့သူကမို့ရှူတင်ရိုက်တဲ့အင်ရှိကိုကာကြီးရက်ပြီးတော့မှမှန်ချပြီးတော့ဟာကြော်ထူဆိုတမောင်းပြေးပြန်အောင်အဲ့လိုလုပ်တာကမဖြတ်ပါဘူးဟိုအမြဲတမ်းတော့မတော့ဖို့ဖြတ်တယ်ဆိုတော့ကြာတငငချင်းပေါင်းနေတယ်မတိုက်ဖဲနေပါဆိုတခါတရံနဲ့တော့ New Year တို့လိုပါလို့အဲအဲ့ဒါမျိုးလေးရှင်သက်ဆိုင်တော့ရှော့လိုက်တာပေါ့အဲရှင်သက်ဆိုင်အများကြီးရှော့ပလိုက်ပြီဘာလို့ကိုရှင်ပါလဲပြည်သားတွေပြသွားတာကိုမော့စုအေးရတို့ကင်းကောင်တို့အများကြီးပြသွားပြီဆိုတော့ကိုကအဲ့ဒါကြောက်တော့လည်းလည်းပြန်ထိန်းလိုက်ထိန်းလိုက်တော့တော့ဟိုထူးတက်ခဲနဲ့တမိရလည်းပြရတဲ့ adjust ပါလို့သူ guide လုပ်ထားလို့ကိုကမလှုပ်နိုင်တော့ညော့သွားတာဟိုတောက်ပေါ်တောက်ပေါ်တွေလည်းမရှိတဲ့အခါကျတော့အဲ့လိုဖြစ်သွားတာပေါ့အရင်ကတော့ပေါ်တော့ပဲဒီရှိတဲ့အခါကျတော့ဒါကိုမိုက်တို့ပေါ့မိုက်တီးတို့လို့ပါတော့အဲဖြစ်စည်းတဲ့လူတွေပါတယ်လေမိုက်တီးတို့ကြော်ရဲအောင်အဲအဲ့လိုမျိုးတွေပေါ့အဲဖြစ်စည်းတဲ့လူတွေပါတော့ကိုအဲ့မညောပါဘယ်လိုမျိုးတွေခေါ်တာလဲ။ဩခဏဆိုလာခေါ်သွားလိုက်လေညပန်းကြီးအင်းကိုခဏတယ်ကိုမိုက်ကအဲဆိုတော့ဩမိုက်တီးဆိုတော့လေညုံတာပေါ့ခဏဆိုလိုက်သွားတာ၃ရက်၆တာရောက်သွားတယ်ညပန်းကြီးကဒီခေါက်ခါးစားနဲ့အဲ၆တာရောက်သွားတော့ဟိုမှာတုတ်ကန်တပည့်ကြီးပတ်ထားတော့ဝတ်စားလဲစရာမရှိတော့အဲအဲ့တာဝါကြီးတွေတည်ရတာအေးရမင်းမလူပြောင်းမှုတွေပါနဲ့တိုင်နေပြီမင်းလာအဲ့တော့မင်းလာတောင်ကျွတ်မှနေတော့ကျမယောက်ျားပြောတော့မင်းဟာမတမတိုင်တော့ငါတို့6တားရောက်နေလို့ဆိုတတ်သိရှိပြန်လာခဲ့တဲ့အင်မော်တက်ကြီးအင်ရောမှဓမ္မကြီးနဲ့စောင့်နေအောက်မိုက်တီလို့ငါအင်ဘော်တီပို့ပေးဆိုမိုက်တီအောက်ကနေတတ်တာဆိုကားလေးမဟုတ်ထွက်တော့အဲ့လိုတွေလုတာတော့ဟိုအဲ့တော့ကခုနလိုပေါ့ဘော်ဒါဘော်ချွတ်တွေကအာခဏဆိုရင်အဲသေးသုံးရက်ပဲသူတို့တခြားချက်ဖြစ်ခဲ့တဲ့ဒရိုက်တာထဲမှာကိုမိုက်ကအများဆုံးလားငါကိုမိုက်အများဆုံးမင်းသားတွေမှာတော့ကြော်ရအောင်အများဆုံးပေါ့ဟိုကိုမိုက်များတယ်နောက်ဦးကြီးတို့များတယ်ပေါ့ကိုယ်နိုင်တယ်ရောခံရတယ်လားအခမ်းရတယ်ခမ်းတာပဲဟောတခါခလေးဆော့တဲ့တနတ်ပေါ့ခဲမှာကော်စီထည့်ထားတယ်အဲတနတ်နဲ့အဲ့တော့ဒါတာမျိုးထုနဲ့လားမသိဟုတ်တယ်မျိုးထုနဲ့ရိုက်နေတာဒီ TV ကိန်းမှာနှာခေါင်းတက်တဲ့ချိန်တော့ဖောက်သူချထည့်တာခါနှာခေါင်းရဲ့ငွားမှကြီးပါတယ်နှာခေါင်းရဲ့ရောင်တက်လာသူကလည်းပရမတ်သူကကြီးစားမရှိဘူးထင်လို့ပြစ်လိုက်တာတဲ့ဒီလိုခောက်ရင်ဂလောက်ဂလောက်ဆိုအတန်ကြားနေတာအဲ့တော့သူကမရှိဘူးထင်လို့ချတာနာလိုက်တာလေအပြီးလည်းပြောမင်းလည်းကြော်ရအောင်ငါလည်းကြော်ထူဝါဆိုအုံနီကဲကိုက်ပြီးတော့လိုက်ထူလာตัวละปะซูยฉုံเนาะชวยระบันพยาธิมันชื่ออ่ะนี่ปี้ดา3เยอะกว่าชูติงบ่ลาတော့ลาเลยตัวจ่อทุจောက်เลยဆိုပြီးတော့ตัวအကြောင်းပြတဲ့ကောင်းရတာလေจ่อทุจောက်เลยဆိုမလားဒီမကိုชูติงညာတဲပြီးတော့ငုတ်တော့မေ့ရအကုန်လုံးထိုက်ဆောက်อ่ะမလိုက်လဲအလုံးอ่ะရှင်းမလားเนี่ยตัวမို့ชูติงย้ายတဲ့ issue ကိုကာကြီးရက်ပြီးတော့မှမှန်ချပြီးတော့ဟာจ่อทุဆိုတတ်မောင်းပြေးပြန်အောင်အဲ့လိုလုပ်တာကိုနိုင်ကြီးอ่ะသူတော့ချုပ်လို့စားတာပေါ့အဲပြီးတော့ပြောသူ့ကြောင့်နှာခေါင်းယောင်သွားတယ်ပေါ့လေဆိုတော့ဒီအလုံးသမားစိတ်ုံသာတောင်မီတောင်မီလာပါလေအဲ့နာအလူသမားစေုံကဆိုင်နေဆိုင်ဝင်ပြီးတော့တလုံးပေါ့ဒါတဲ့ဘော်ဒါကြီးတဲ့တောက်ပန်နေတဲ့ဆိုအရက်တလုံးဝယ်ပေးလိုက်တယ်။သူဝယ်ပေးတဲ့ကြက်ကဘာရမှန်းလည်းမသိဘူး။အဲ့တော့သူကဆော်တာကဘလို့ရောရတယ်ရေခဲကဘလို့ရောရတယ်အချိုရကဘလို့ရောရတယ်နှစ်လက်မတွေသုံးလက်မတွေသူပြောတာနှစ်ပတ်လာမှသူအဲ့ဒါကိုရောရတဲ့ဥစ္စာတွေအများကြီးချတာ။ပလတ်တွေကျုပ်ပြီးတော့အဲ့ရက်ကနှစ်ပတ်ပဲတောက်တော့အေးအမိမပါရိုက်တဲ့အဆင်တွေပကံနေဦးတွေခွဲတဲ့အဆင်တွေမှာဖြစ်ကုန်တာဘာရမှန်းလည်းမသိဘူးအဲ့လိုထပ်လုပ်သေးတာအဲ့လိုကုန်နေရနောက်ဒေါက်ခင်းဝေးအိမ်မှာလည်းဒီတိုင်းပဲအရက်မတော့နဲ့တော့ကော်ဖီပဲတောက်သူကော်ဖီတောက်တာအဟိုစားတွေရှိလို့နီးကက်ကြီးရှောက်သွားနေဘာတွေဖြစ်ကုန်မှန်းမသိအဲ့ဒေါက်ခင်းဝေးရှိရရေကူးကန်ရှိတယ်အဲ့ချာနဲ့ရေကူးတဲ့ထဲမှာပြုတ်ပြက်ကြဘေးရလူတွေအမြင်မတော်တော့ဟိုဟာတွေနဲ့ပတ်ပြီးဒီဟာတွေနဲ့ပတ်ပြီးဥဒဏ္ဍာနဲ့ရိုက်နေအချိန်အိမ်ပြန်သွားတာ၃ရက်လောက်ကလေးဘာမှမသိတော့ဘူးကောင်းပြီတော်တော်ကြီးအခြေအနေကောင်းပြီဆိုမှဥနန္ဒပြန်ခေါ်ရိုက်တာကိုကိုဘာဖြစ်သွားမှမသိဘူးအဲ့လိုလေသူတို့စတာကြီးကြမင်းသားတွေတအားချက်ကြတယ်ပြီးတော့မင်းသားတွေကြံလဲခံရတယ်နော်ဟာခံရတယ်ခံရတယ်သူတို့ချစ်တာကြီးကကြောက်စရာကြီးတယ်ဒါကိုဥရောပရဲ့ဘောကမှာဆိုရင်ဟိုဒါကုနာကြီးပေါ့နော်အဲကုနာကြီးအခြေအခြေဆုံးကြီးတယ်အခုပြောတော့ဒါကနောက်ပိုင်းပေါ့အဲတွားတွားဟာကုနာကပထမတစ်ဖက်ပေါ့တွားရှုပ်ဝေဆိုတော့ဒုတိယတစ်ဖက်တွေပေါ့အဲတစ်ဖက်တွေတစ်ဖက်တွေသူတို့ကဘယ်သူကပေါ်ချင်းတွားပိမသားလိမ့်မသားပဲအဲမဆိုင်မဆောက်အဲလုတ်ပြီဆိုတော့မြောက်တော့ဗရိတ်မရှိဘူးတဆုံးပဲဟုတ်ကဲ့ဒါလေးကတော့ဥကျတို့အဲ့ဟာလေးဆောက်တဲ့မှာထည့်ရေးဖြစ်နေသေးလားရေးပါဦးမရေးပါဘူးတော့ဒီတပည့်တွေရဲ့တိတ်ခါအပိုင်းဆိုင်အောင်ထိခဲ့ပါဆိုလို့ပေးတတ်တရားအာဒီချစ်စရာအမတန်ကောင်းတဲ့လူရှင်တို့တယောက်ကိုမုန်းစရာကောင်းတဲ့မင်းသားတွေဆရတယ်ဆိုတော့သူတို့ဘုံသွားမှဆိုလို့ကိုမရေးပါဘူးသူတို့ဟိုအပိုင်းကိုပေးတတ်တွေရော့သွားမှဆိုလို့